Yes, we have been at the mood at Dinka Bodhi Shiva. To Dinka Bodhi go, then say that we take and that Ilian and Lunju get your Piazia, Anna go Lunju need it, Pokia need it. Anna we take the Mandre today. She went at Luganinga at that time. Piazia been at the mood at Dinka Bodhi, a Jan Afian here, and there's a Kunadwa, a Jan Afian, great good on your Shiva. ဘေဒိကဘုဂောပဲဖြစ်စေတိလျက်နဲ့လွန်ကျူးခဲ့ရင်တော့အနာဝိတိကမန္တရေထိုအနာဝိတိကမန္တရေဖြစ်ခဲ့မယ်ဆိုရင်ဘာဖြစ်နိုင်ကြလဲပရိဝါဒဂရမဖွင့်ဆိုထားပါတယ်သင်္စိစ္စဝိတိကန္တတိလျက်နဲ့လွန်ကျူးနေတဲ့အဘမှန်ခဲ့မယ်ဆိုရင်ဘာနာတိဝဇ္ဇလို့ခေါ်ဆိုအပ်တဲ့မြတ်စွာဘုရားပညာလို့အဘသိရတဲ့ဒိကဘုဂောပဲဖြစ်ခြင်းဖြစ်ပါစေလောကဝဇ္ဇလို့ခေါ်ဆိုအပ်တဲ့ဘင်
ဒီအာလအဘဒန္နနဲ့ဒီကရင်ကောင်းတဲ့ဒုက္ခပြုံးမှာမရောက်ဘူးဒီအဘဒန္နနဲ့တရားအထုတ်ခဲ့ရင်လည်းမညာဖို့ညာဇန်တရားမတရားဖို့တရားတွေကိုဘယ်တော့မှမရနိုင်ဘူးလို့ဒီလိုဆုံးပါတယ်ဒီတော့ဒီနေရာမှာသိက္ခာပုဒ်ကဘာနဲ့ဒီဥစ္စာသိက္ခာပုဒ်လောကဥစ္စာသိက္ခာပုဒ်ဆိုပြီးသိက္ခာပုဒ်နှစ်မျိုးရှိပါတယ်ဥပမာယဟန်တော်မြတ်မြတ်ဘောဂဝတ္တရမထွေးရဘူးဇာတိကမြတ်စွာဘုရားပြည
ပြတ်ပေါ်မှာတွင်တွင်ချင်းကြောင့်အကုသို့ဖြစ်တာတော့မဟုတ်ဘူးဘုရားပြညာလို့တာအဘတရားရဲ့အဲ့ဒီလိုဒိဋ္ဌာပုံမျိုးကိုတော့ဘာနတ်ဒီဝဇ္ဇဒိဋ္ဌာပုံကိုခေါ်ပါတယ်လောကဝဇ္ဇဒိဋ္ဌာပုံဆိုတာကတော့ဘိုးရချောင်းကနေအစာထားပြီးတော့သူတို့ဘာအတ္တကိုတတ်ခင်ရင်ဘာနတိပါဒကံထိုက်တယ်တိရိစ္ဆာန်အတ္တကိုတတ်ခင်ရင်ပါစိအဘသိသိ လူဇတ်ရှိတဲ့ပုဂ္ဂိုလ်ရဲ့အတ္တကိုတတ်ခင်ရင်ပါရဇိကကြသည်ဆိုမြတ်စွာဘုရားတိခါဘုဒ္ဓိပညာထိုက်အဲ့ဒီတိခါဘုဒ္ဓိကဘုရားပညာတိဖြစ်ခြင်းမပညာတိဖြစ်ခြင်းသာသနာ့အတွင်းမှာပဲဖြစ်ခြင်းသာသနာ့ဘက်မှာပဲဖြစ်ခြင်းလူကျုကဲ့ရင်ပင်ကိုယ်တဘာဝအတိုင်းဒီပါဏတိပါဒကံကအပယ်လေးပုံကိုပြစ်ချနိုင်တဲ့စွမ်းအားရှိအဲ့ဒီလိုတိခါဘုံမျိုးတွေကိုလောကဝဇ္ဇတိခါဘုလ
ဘယ်တိခါပုဂ္ဂိုလ်ပဲဖြစ်ဖြစ်သင်္ဆိတ်စာဝိတိတ်ကံတ္တသိဉ္ဇဉ်နဲ့လွန်ကျူးခဲ့မယ်ဆိုရင်တော့တက္ကံတည်းမက္ကံတည်းဖြစ်တယ်။ကောင်းရာဒုက္ခတိလည်းဘယ်တော့မှမရောက်ဘူး။ဇာမေဖို့နိဗ္ဗာန်တရားလည်းဘယ်လုံးမှမရနိုင်ဘူး။ဒီတော့ကောင်းရာဒုက္ခတိမရောက်ဘူးဆိုလို့ရှိရင်ဒီကံကြီးတွေ့မှရပြောင်းမယ်။ဘယ်လေးပုံရောက်။ဒီတော့ဘုန်းကြီးလည်းဝေးရသေးတယ်အပဲလည်းရ
Not a good girl. I then say that we take Ganda. Madillo, no, you get a dick about the church. Any Madillo, no, you get a dick about the Emma. Again, Banadi was a Punaga, Piazzi, Pina Luda, a gift here at the dick about Abadi at the dick about your chicken, so you know the Ganda and Megan and Machi food. Loga was a dick about chicken, Metrociano. Madillo, no, you let the Ganda and Megan and Ebbe. Dillian, no, you let. သက်ကံတည်းမက်ကံတည်းပဲဆိုပြီးဒီလိုဆုံးဖြတ်ထားတယ်ဒီနေ့ဖြစ်ပေါ်လေအများဆုံးသာသနာတော်ကိုညံ့နှံ့စေတတ်တဲ့အဓိကအကြောင်းရင်းတစ်ခုကတော့ရှင်ဝေပြဿနာပါပဲဒီရှင်ဝေကိုရမ်းတော်များအလှူမခံရဘူးလို့သိတဲ့မသိတဲ့ပုဂ္ဂိုလ်ဆိုတာလောကမှာအမတန်သာသနာပေါင်းလောကမှာပေါ့အမတန်ရှားပါးပါလိမ့်နော်ဒီလျင်နဲ့လွန်ကျူးနေတဲ့ပုဂ္ဂိုလ်တွေကပို့ပြီးတော့ညံ့ကြတယ်အဲ့ဒီလိုညံ့နေ
ဒီနေရာမှာဘုရားရှင်ကအဋ္ဌဘုရားအလောင်းတော်ကနော်အလောင်းတော်ဘုရားမှာအဋ္ဌသရိယသရဘတ်တို့အကျိုးစီးပွားရှိမဲ့စကားတွေကိုဟောကြားပြတာဆုံးဆုံးမှာပြီးတယ်တချို့ဘုံကဒါနကိုအလိုမရှိဘူး
ชื่อบ่ไอ้สกาลีนี่โกบลีบลาลาบี้เปียวเปียณีดาแลอโลไม่ရှိဘူးသူအလိုရှိတာကလူနဲ့နေပါသုံးနာတော့ချမ်းသာကိုရွက်ဆောင်ပေးနိုင်တဲ့သွားအားရှိတဲ့အကျိုးစီးပွားရှိတဲ့စကားမျိုးကိုသာသူကလူလန်းတောင်းတာတယ်အဲ့ဒီလိုလူလန်းတောင်းတဲ့ပုဂ္ဂိုလ်မျိုးဖြစ်ခရင်ဘာလို့ရမလဲဣဒံတေကတပံဣဒန္ဓကတပံဧဝရူပောပုဂ္ဂလောတိဝိတဘောဧဝရူပောနတိဝိတဘောဒီတရားသင်သည်ဣဒံဤကဲ့သို့သောအမှုမျိုးကိုကတပံပြုသည့်ပြုတတ်ပေ၏ဣဒံဤကဲ့သို့သောအမှုမျိုးကိုနာကတပံမပြုသည့်မပြုတတ်ပေဥပမာအာနာပါနရှုတယ်ဆိုကြဆိုအာနာပါနဘယ်လိုရှုရမလဲဟောဒီလိုရှုရတယ်ပထမစိတ်ငြိမ်အောင်လေ့ကျင့်ရတယ်ရေတွတ်တဲ့နည်းနဲ့လည်းလေ့ကျင့်ခြင်းလေ့ကျင့်လို့ရတယ်စိတ်ငြိမ်လာပြီဆိုရင်တဏှာကြီးနှစ်နာရီဆက်လေးပြီစိတ်လေးကဝင်လေးထွက်လေးအပေါ်မှာငြိမ်လာပြီဆိုလို့ရှိရင်အရှိရှုနိုင်တယ်အတွရှုနိုင်တယ်ရှိတယ်တည်းစရကအသက်ရှုနေတာနဲ့မျက်နှာကိုပြောတယ်အရှိတို့မှာစိတ်တွေခိုင်လာပြီဆိုလို့ရှိရင်ရှိလဲအစားဆုံးတော့ချော့သိအောင်ရှုရတယ်တို့လဲအစားဆုံးတော့ချော့သိအောင်ရှုရတယ်အစာဆုံးဆိုတာကထီးတဲ့နေရာလေးမှာစတာဆုံးတာထီးတဲ့နေရာလေးမှာပဲဝင်ဝင်ထွက်ထွက်အစာဆုံးတော့ချော်ပြီးအောင်ရှုပါဆက်ပြီးရင်ဒီလိုသူကသင်ပြရဒါကိုသင်ပြလို့ရမယ်ဒါကိုသင်မလုပ်ရဘူးလေးနောက်ကိုလျှောက်မလိုက်နဲ့ဒါကမလုပ်ရဘူးလို့ပြောတာထီးတဲ့နေရာလေးမှာစိတ်ထားပါဒါကပြလို့ရမယ်လို့ပြောတာအရှင်ကိုရှုပါအတော်ကိုရှုပါအစာဆုံးကိုရှုပါစိတ်ကိုညင်အောင်လေ့ကျင့်ပါဝင်လေထွက်လေကိုသင်မွေးအောင်နှူးညံ့အောင်လေ့ကျင့်ပါဒါကပြလို့ရမယ်လုပ်ငန်းရပ်ကလေးတွေကိုညွှန်ပြပေးတာပါအမျိုးကိုဣဒံတေကတပံဣဒနာကတပံဒီလုံငန်းကသင်လုံးသင်လုံထိုက်တဲ့အလုပ်ဖြစ်တယ်ဒီလုံငန်းကသင်မလုံးသင်မလုံထိုက်တဲ့အလုပ်ငန်းဖြစ်တယ်ဒီလိုခွဲခြားပေးရနိုင်ကတမဖြစ်ခဲ့မယ်ဆိုလို့ရှိရင်လေဥမပထဝီဓာတ်မာကျန်လေးပြောချောပေါ့အာဘောဓာတ်ယောစီဖွဲ့စီဒီဇောဓာတ်ပူအေဝါယောဓာတ်ထောက်ကန်တွန်းကဒီတဘောလေးတွေကိုဥမတွန်းတာဘယ်လိုရှိရမဲမာရာဘယ်လိုရှိရမဲစက်လေးဖြင့်ဒီဖြည်းဖြည်းသင်ပေးရအဲ့ဒီလိုသင်ပေးတာမျိုးကိုဣဒံဒီကတပံဣဒနာကတပံဒါကသင်ပြုသင်ပြုတတ်တဲ့လုပ်ငန်းရဖြစ်တယ်ဒါကသင်မပြုသင်မပြုတတ်တဲ့လုပ်ငန်းရဖြစ်တဲ့စသဖြင့်သင်ပေးခြင်းမျိုးဆိုလိုပါတယ်နော်ဒီလောက်တင်လာမကပါဘူးဒီစကားကသိကျပြန်တယ်နော်ဒီလာပိုင်းမှာလည်းဒီသီလကျင့်စဉ်တွေကသင်ကျင့်ရမယ်ကျင့်စဉ်ဒီသီလကျင့်စဉ်တွေကတော့သင်ရှောင်ကျင့်ရမယ်ကျင့်စဉ်ဖြစ်တယ်လိုက်နာပြုကျင့်ရမယ်တရားတွေကိုလည်းသင်ပေးရပြောဆိုရတယ်ရှောင်ကျင့်ရမယ်တရားတွေကိုလည်းသင်ပေးရတယ်ပြောဆိုပေးရတယ်မမာရီပိုင်းမှာလည်းထုံဒီ၎င်းပညာစကားမှာလည်းထုံဒီ၎င်းပဲနော်ဒါကြောင့်ဒီလိုဣဒံတေကတပံဣဒနာကတပံဒါကသင်ပြုသင်ပြုတတ်တဲ့လုပ်ငန်းရပ်ပါဒါကသင်မပြုသင်မပြုတတ်တဲ့လုပ်ငန်းရပ်ပါလို့ဒီလိုမြတ်ပုဂ္ဂိုလ်သူကလာပြီးဆုံးမှမယ်ဆိုရင်အဲဒီလိုအဆုံးမှမျိုးကိုမိမိတို့ကယောသေးစွာဥထေရပန်းစင်ပြီးလိုက်နာပြုခြင်းကြလို့ဇန်တရားတွေရမယ်မေတ္တရားတွေရဝိပဿနာဉာဏ်ကြီးရမယ်မဉာဏ်ကြီးရမယ်ဘုဉာဏ်ကြီးရမယ်တံဖို့ဖြတ်နိုင်ပြီလားမဖြတ်နိုင်ဘူးဘာကြောင့်လဲဧဝရူပောပုဂ္ဂလောတိဝိတဘောဧဝရူပောနတိဝိတဘောဒီလိုပညာရှိသူတော်ကောင်းကိုမြှဝဲစီကတ်လို့ဒီလိုပညာရှိသူတော်ကောင်းလူမိုက်ကိုရှောင်ကျင်လို့ဒီလိုလူမိုက်ဆိုတဲ့ပုဂ္ဂိုလ်ကိုဉာဏ်တရားပြည့်စုံနေတဲ့ပုဂ္ဂိုလ်တွေကိုမမြှဝဲပဲပညာရှိဖျားဆရာရှိတဲ့အရိယာသူတော်ကောင်းပညာရှိတွေဆိုတာမြှဝဲစီကတ်တဲ့အတွက်ဒီလုပ်တွေဒီအကုသိုလ်တရားတွေကသင်ရှောင်ကျင်ရမယ်တရားဒီကုသိုလ်တရားတွေကသင်ပွားများမယ်တရားကုသိုလ်တရားမှလည်းဒီသီလကုသိုလ်ဒီသမာဓိကုသိုလ်ဒီပညာကုသိုလ်တွေသင်ပွားများမယ်တရားတွေပဲဆိုပြီးထိုသူတော်ကောင်းကညွှန်ကြားပြတ်တာပြီးအဲဒီလိုညွှန်ကြားပြတ်တာမျိုးကိုတချို့တချို့ပုဂ္ဂိုလ်များကအလိုရှိတယ်ဒါနဲ့လတ်လှူနေတာလည်းသူတိတ်အလိုမရှိဘူးသူ့မှာပြည့်စုံပြီးသားပိယဝဆနဲ့ရှင်းခင်ပွဲနဲ့လာပြီးပလီပလာအနတ်လာပြီးနတ်ပူနေတာလည်းသူကမကြိုက်ဘူးသူလိုခြင်းဒီတကတကယ်လက်တွေ့ကြည့်ရမယ်ကြည့်တဲ့နေ့ကိုသူအလိုရှိတယ်အဲ့အလိုရှိတဲ့ပုဂ္ဂိုလ်ကိုဘုရားရှင်ကဘုရားအလောင်းတော်ကဘာလို့ကလဲဒီအကျင့်စဉ်ကိုသင်ကျင့်ပါဒီအကျင့်ကိုသင်မကျင့်ပါနဲ့ဒီပုဂ္ဂိုလ်ကိုသင်မှီဝဲပါဒီပုဂ္ဂိုလ်ကိုမမှီဝဲပါနဲ့ဆက်ပြီးဒီလိုညွှန်ကြားပြတာအဆုံးဆုံးမှပြီးနော်အဲ့ဒီလိုအဆုံးဆုံးမှပြီးလိုက်တဲ့ပုံစံလေးတွေနဲ့ပတ်သက်ပြီးတော့နမူနာလေးတစ်ခုဖွင့်ပြီးတော့တလောကဟောခဲ့မှုတဲ့ဟတ္တိပါဠိအစဆိုကြလို့နော်ဟန္ဒီပါဠိသရုပ်သာဥဆောင်ပြီးတော့တော့ထွက်လိုက်တဲ့ပရိသတ်ဒီနောက်ဆုံးယူဇနာ36ယူဇနာအထိကျင်းပြတဲ့နေရာအလုံးပြည့်သွားတယ်။အဲဒီပရိသတ်ဒီတဲ့ကဒီပုဂ္ဂိုလ်တွေထဲမှာကာမဝိတက်ကာမအာယုံငါးပါးကာမဂုဏ်တရားနေနဲ့ပတ်သက်ပြီးဉာဏ်သိစေကုမှုဝိဘာရဝိတက်သူတို့ဘာလို့သိခြင်းပြည့်စည်အောင်ဉာဏ်သိစေကုမှုဝိဟိတဝိတက်သူတို့ဘာလို့ကိုနှိမ့်ပါနှိမ့်ဆက်ဖို့ဉာဏ်သိစေကုမှုခေါ်တဲ့ဒီလိုကာမဝိအကုသလဝိတ္တတမျိုးမျိုးဝင်ခဲ့ရင်ချက်ချင်းဖျက်အလုံးတော်ဟာတိပါလာသရုပ်သားကဘာလုပ်ကြလဲဟာတိပါလာအရှင်အသေးက
ဇာဝင်ညဝင်စပြီးကောင်းကင်ခီရတယ်ကြွကြွပြီးတော့သင်ဒီလိုမကြံစီပါနဲ့သင်ဒီလိုသာကြံစီပါဆိုပြီးချက်ချင်းသွားပြီးသင်ဒီအလားတူပဲယောဂရဇ္ဇမှာဆိုလို့ရှိရင်လည်းတွတ်ထွက်လိုက်တဲ့တွတ်ထွက်လိုက်တဲ့အခါမှာတွတ်ထွက်တဲ့မိမိနောက်ပါယူဇနာနဲ့ချီပြီးယူဇနာပေါင်းများစွာရှိတယ်ပရိသတ်တွေကိုဒီလိုတန်းမဲ့ပုံစံမျိုးဆုံးမှာပြီးအလားတူပဲတင်ပြီးဇက်ဇက်တော်မှာကြည့်လိုက်ရင်လည်းတွတ
အဲ့ဒီပရိသတ်ဒီမှာမြားသောအဖြစ်ဇံအဘိညာဉ်တွေကိုရရှိတဲ့သရောကောင်းတွေပိတ်မြားသွားတယ်။ဘုံဘုံနှစ်ဘုံတက်ပို့ပြီးတော့ဇံဘိညာဉ်ရရှိသွားကြတယ်။အပယ်လေးဘုံကြံ့ရောက်တဲ့ပုဂ္ဂိုလ်တွေဆိုတာမရှိဖြစ်သွားတယ်။အပယ်လေးဘုံမှာစိတ်သုံးသွားတဲ့သာသနာကြီးတစ်ခုဖြစ်သွားတယ်။အကျိုးမရှိဘူးလား။အကျိုးရှိနော်။ဒီနဲ့အကျိုးရှိတဲ့အလုပ်တွေကိုအလုံးတော်မလုပ်နိုင်ဘူးလားဆိုတော့လုပ်နိုင်ပါသေးတယ်ခဏခဏပြောဘူးတဲ့အတ္တပင်ကရှင်သိတယ်အတ္တပင်ကရှင်သိကြတော့လေရေသိတယ်ပြောလိုက်တာဘုရားပွင့်တဲ့အချိန်ကမှတပိသာဝကတွေပေါ်များတယ်လို့အတ္တပင်ကရှင်သိလက်ထက်မှလည်းတပိသာဝကတွေသိပေါ်များတယ်အဲ့ဒီလက်ထက်ကြတော့အတ္တပင်ကရှင်သိကတပိတွေကိုဇံပင်ရင်ရသည့်တန်အောင်သာသွန်သင်ပြတာဆုံးဆုံးမှနှင်းပြီးမဟုတ်ဘူးဝိပဿနာဉာဏ်နဲ့အထိသွန်သင်ပြတာဆုံးဆုံးမှနှိမ့်တဲ့စွန့်ရင်ရှိကြတယ်အဆင့်တော်မြင့်သွားတယ်နော်မဟိတိကာဟိမဟာနုဘာဝတာပတ္တပရိပါဇကသရဖင်ကသတ္ထရာတိယောပိအနိစ္စဒုက္ခတိဝတ္တံတကွန်တိအနတ္တတိဝတ္တုဏတကွန်တိသမောဟဝိညောတိအထကရာကြီးကဖွင့်လာတယ်အနတ္တလက္ခဏာခက်ခဲပုံအပိုင်းပဲဒါပြင်းနဲ့ဘုန်းကြီးကဒီနေရာမှာပြောနေတာကတော့သရဖင်ကရှင်သစ်ကဝိပဿနာဉာဏ်တွေကိုညွှန်ကြားပြတာနှိမ့်တယ်ဆိုတဲ့ထုံးလေးကိုပြောနေတာပါနော်မဟိတိကကြီးမသောတကောအနုတကောရှိကြကုန်သောမဟာနုဘဝကြီးမသောအနုဘောရှိကြကုန်သောဓမ္မတပရိဘာဇံကယသိပရပိုင်ဖြစ်တော်မူကြကုန်သောသရဗင်္ဂသတ္ထရာတယောပိသရဗင်္ဂရှင်ယသိအစရှိသောဂိဉ္စရာကြီးတို့သည်လိအနိစ္စဒုက္ခတိအနိစ္စဒုက္ခဟု၍ဝတ္တုံတပိသာဝကတို့အားပြောဆိုဆုံးမခြင်းကတကောတိသတ္တကွန်တိသွန်နိုင်ကြလေကုန်၏အမတန်တကောအနုဘောကြီးမားတယ်ဆိုတာကဇံဘိညင်းနေရတဲ့အဆင့်အထိရောက်တယ်။ဇံဘိညင်းနေရရုံနဲ့လားမကဘူး။ဒီတရပင်ကရှင်ရသိအစရှိတဲ့တရောကောင်းတွေဟာမိမိတို့ထံမောက်တော့ရောက်ရှိလာတဲ့တပိသာဝကတွေကိုအနိစ္စတရားတွေဒုက္ခတရားတွေကိုညွှန်ကြားပြတာဆုံးဆုံးမှပြီးနေ။ဘာလဲအနိစ္စ။အနိစ္စံဒီဝိဉ္စခန္ဓာဆိုပြီးဒီလိုအထက်ကရာများကဖွင့်ထားပါတယ်နော်။ယောဝေနာတညာတင်္ခါရဝိညာဉ်ခေါ်တဲ့ဥပါဒဏ်နဲ့ခန္ဓာ၅ပါးတွေကိုအနိစ္စဖြစ်တဲ့အကြောင်းကိုတပည့်သာဝကတွေကိုသနစ်တကျသွန်သင်ပြတာဆုံးဆုံးမှပြီးနေတယ်။ဒုက္ခဖြစ်ကြောင်းကိုလည်းသနစ်တကျသွန်သင်ပြတာဆုံးဆုံးမှပြီးနေတယ်။ဒါဝိပဿနာညာအဆင့်ကြီးရောက်သွားတယ်နော်။အနတ္တတိဝတ္တံနတ္တကွန်တိအနတ္တတိအနတ္တဟူယဝတ္တံပြောဆိုဆုံးမှခြင်းကအနတ္တကွန်တိမစွန့်နိုင်ကြလေကိုအနတ္တဖြစ်တယ်လို့တော့ဟောကြားပြတာဆုံးဆုံးမှနိုင်တဲ့စွန့်အားမရှိဘူးအနတ္တလို့တော့မဆုံးမနိုင်ဘူးဘာဖြစ်လို့လဲသာဇိဟိတေသဗ္ဗတပရိသယအနတ္တတိဟောတုံတကုံတိဩသဗ္ဗတပရိသယမကဖလပတိဝေထောကိုဝေယသာဇိအကဲ၍တေထောတရပင်ကရှင်ယသိအစရှိသောယသိတောကောင်းတို့သည်သဗ္ဗတပရိသယမိမိတို့ထံမှောက်သို့ဆက်ရောက်လာတဲ့ပရိသအားအနတ္တတိအနတ္တဟူ၍ဟောတုံဟောကြားပြတာဆုံးဆုံးမှခြင်းဟာတကုံနေယုံစွန့်နိုင်ကြကြပါကုန်မူကသမ္ပါဒပရိသယမိမိတို့ထံမောက်တို့ဆက်ရောက်လာတဲ့ပရိသတ်ဤမေဃဖလပရိဝေတော်မညဖုန်ညာကိုထိုးတွင်တိမြင်ကြီးသည်ဘဝေယဖြစ်လျာဤအကရွေသတိတရပင်ကရှင်သိတို့ကဲ့သို့ဂိုင်းဆရာကြီးတွေကမိမိတို့ထံမောက်တို့ဆက်ရောက်လာတဲ့ပရိသတ်ဒီကိုဒီခန္ဓာ၅ပါးယုတ်တရားနံတရားတွေကအနတ္တတရားကြီးပဲလို့ဒီလိုဟောကြားပြတာဆုံးဆုံးမှနှိမ့်တဲ့စွန့်အင်များရှိကြမယ်ဆိုရင်မိမိတို့ထံမောက်သို့ဆက်ရောက်လာတဲ့ဒီပရိသတ်တွေကမညာဘုံညာကိုထိုးထွင်းသိနိုင်ပါလေနော်ဒါပြင်းနဲ့အဲ့လိုဆုံးဆုံးမနေနဲ့စွန့်ရင်ရှိခဲ့လားမရှိတဲ့အတွက်ကြောင့်ဘာဖြစ်လဲတပိသာဝကတွေကထိုးခြင်းခံကမညာဘုံညာကိုမဆိုင်ခဲ့ဘူးလို့ဒီလိုဆိုလို့ရနော်ဘာဖြစ်လို့လဲအနန္တလက္ခဏပညာပနဲ့ဟိအညတကတ္တသိအဝိတိယောသဗ္ဗညုဗုဒ္ဓနာမေဝဝိတိယောအနတ္တလက္ခဏာပညာပနံအနတ္တလက္ခဏာကိုပညာတင်း၍ဟောကြားပြတာဆုံးဆုံးမှနိုင်တော်မူခြင်းသည်ကအညတ္တကတ္တသည့်အခြားဆုံးတရားသောပုဂ္ဂိုလ်ဤအဝိတယောအယထာဏမဟုတ်ပေ။သဗ္ဗညုဗုဒ္ဓနာမေဝသဗ္ဗညုသမ္မာသမ္ဗုဒ္ဓဘုရားရှင်တို့ဤသာလျှင်ဝိတယောအယထာဏဖြစ်ပေ၏။အနတ္တလက္ခဏာကို
Jinya didn't be Honjan Jada, Suzuma, Nanjili, Lavinjo, Amanamuda, Piagin, Yakide, and Chan and Chalo, Bogo, Dado, at his own Dioya, Yatanam, Hoku, Toshinga, Alona, Ravinga, Shinigale, Paya Alona, Asimha, that is in Yuadi, Lavinjo, Amanamuda, Sindo, Miyogu. Tajan Duga, Nada Lekanago, Pinya didn't be Honjan Jada, Suzuma, Boya, and Maswan and Chicket, eh? You know, Dinya Majodina, Vale. ဘုရားအလုံးတော်ဒီလူစဉ်အချင်းကားတုံးကတော်ဝါရီအကျိုးရှိရာရှိကြောင်းဖြစ်တဲ့နာဘင်းညင်းဇန်တရားတွေကိုလည်းရရှိအောင်သုံးသင်ပြတာသုဆုံးမှာပြီးတယ်ဘင်းညင်းတရားတွေကိုလည်းရရှိအောင်သုံးသင်ပြတာသုဆုံးမှာပြီးတယ်ဝိပဿနာဉာဏ်တွေကိုလည်းရရှိအောင်သုံးသင်ပြတာသုဆုံးမှာပြီးတယ်နော်ဒီမှုကိုသင်ပြုတဲ့နဲ့ဒီသမထဒီသမထကိုသင်ဘယ်လိုပွားပါဒီဝိပဿနာကိုသင်ဘယ်လိုပွားပါဒီအဘင်းညင်းတွေကိုဘယ
ပါမြတ်အထုဝမယ်ကျင့်တယ်နေကိုလည်းညွှန်ကြားပြတာဆုဆုံးမှအပြီးတယ်။ရှောင်းကြီးရမယ်ကျင့်တယ်နေကိုလည်းစနစ်တကျညွှန်ကြားပြတာဆုဆုံးမှအပြီးတယ်။အဲ့ဒီလိုဆုဆုံးမှလိုက်တယ်အဲ့အတွက်အလောင်းတော်ရဲ့တပည့်သာဝကတွေဒီအပေဖေးကြီးမှလို့မသွားကြဘူးလား။လို့သွားကြတယ်ဂျမပြီကိုရောက်ရှိတဲ့ပုဂ္ဂိုလ်တွေတိတ်အေးအေးပဲများသွားတယ်။ဒီလိုဆုလို့ရှိရင်ဒါဟာသင်တို့ပြုနေတယ်လို့ဆုဆုံးမ
ဒီကောင်းတဲ့အတိုင်းလိုက်နာပြုတယ်အကျိုးရှိသလားမရှိဘူးလားရှိတယ်တိတ်ကောင်းနော်ဆရာသမားဆုံးဆုံးမှာဗာလီရနဲ့လိုက်နာတာနဲ့မလိုက်နာတာနှစ်ခုတိုင်းတာနှိုင်းစားလိုက်ရင်လိုက်နာတာကအကျိုးရှိတယ်ဆိုရင်ဆရာသမားတို့ရဲ့ဆုံးဆုံးမှာကျတော့မဟုတ်ဘုရားရှင်ရဲ့ဆုံးဆုံးမှာကျဟာဥထေရဲ့ပန်းစင်ပြီးရိုးသေးစွာလိုက်နာဖို့မကောင်းကြဘူးလားကောင်းတယ်ဘုရားရှင်ကဂုံးတက်ရမယ်လို့ဆုံးမ
ကောင်းပါတယ်ဒါကြောင့်တွတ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 ်တွ
ကိုယ်လည်းဒီကြောင့်မှာအကေအမြတ်ပေါ့လေနော်အကေအမြတ်လို့သာပြောတာပါအဲဒီလိုသက္ကသိုင်းဘုဆောင်ရင်လုံနေတဲ့ပုဂ္ဂိုလ်ရဲ့ခြေတော်လှမ်းနေတဲ့အလှမ်းကိုဆန့်ထုတ်လိုက်မယ်ဆိုလို့ရှိရင်ဘယ်နှမိန်လောက်ရှိမယ်လို့တော့ဘုန်းကြီးခံမှန်းလို့တော့မရဘူးနော်ပြောနေတဲ့ပုဂ္ဂိုလ်တွေတော့ခံမှန်းလို့ရခြင်းရနိုင်တာချင်းတယ်နော်ဒါကြောင့်ဘုရားရှင်ဆုံးပါတဲ့အဆုံးပါတဲ့ဒီဘရဝ
Ludari Edward, Nyazwa, a job to tune to it, so he Tabinoda, Nyano, Yajigo, Yashi, beat it, no. Nama Namuda, Yashi, Pito, Moody, a Chinka Jama, so somebody, so much Jetica, Bobby, a job machine, Emula, Chinene, a baby Jima, Lunene, Luchana Lucy, and Luchana Yanene, Nashana Lucy, Nashana Yanene, Juma Chana, Lucy, Gay, Juma Chana Yanene, Chinini, Lija, Nujata. Lujanda Najanda Bima Chanda Lujan Mabu. Una the Yi Duka Bima Luja Pit and Ivan Yaro Miyajiguda Lujan Bari so in a to Nivan your young Jizin go to Nijan Yajada Pita Bai. No? Dilo so in the Jizin Lidigo, Yodizo Lena Gamasin, a Joshi so in Drogon, Manda Miyadi, Mimi, a Joshi logo, Mimi Gogo, Mimi Chicken, Panare, Yandure, so in my beauty mula. Beauty that the detail of God. No? လက်နှလုံးလောက်ရှိတဲ့ဒီဥစ္စာကိုရိုးသေးစွာပိတ်လိုက်ရင်ဘုရားကိုရိုးသေးတဲ့အနေနဲ့ပိတ်ထားလိုက်ရင်ပိတ်လို့မရဘူးလားရပါတယ်တချို့ဒရောကောင်းတွေဒီမှာဘုန်းကြီးခဏခဏလမ်းလျှောက်ကြတယ်စကားမပြောဘူးဖေရတဲ့တရားပဲအထုတ်နေတယ်တိတ်ကောင်းတယ်တိတ်ကောင်းနော်ဒီနေရာမှာစကားလုံးလုံးမပြောဘူးဒါမသိညာကောင်းပါဘူးဘုန်းကြီးလည်းမသိညာပါဘူးဒါပြင်တဲ့ကိုယ့်အသိညာလေးနဲ့ကိုယ့်ဘာစကားမှမပြော
ဘုရားရှင်များဘုရားအလောင်းတော်များပြောကြားတဲ့စကားဘယ်နှခွန်းရှိလဲ
နှခွန်းပဲရှိဘယ်လိုနှခွန်းလဲလို့ပြီးတော့နံပါတ်၁ကအကျိုးလည်းရှိတယ်မှန်လည်းမှန်တယ်သူတို့ဘာလို့နှိမ့်ချက်ဒီစကားကတခွန်းနံပါတ်၂ကအကျိုးလည်းရှိတယ်မှန်လည်းမှန်တယ်သူတို့ဘာလို့မနှိမ့်ချက်ဘူးဒီစကားကတခွန်းဘယ်နှခွန်းလဲနှခွန်းအဲ့ဒီစကားနှခွန်းတော့ဘုရားရှင်ပြောတယ်အဲ့ဒီစကားနှခွန်းပြောတဲ့အချိန်ခါမှာလေဒီနေ့ကုန်ဒီနေ့ကထိုင်ပြီးတော့ပြောနေတာလားမဟုတ်ပါဘူးအတိုင်းတာပမာဏကိုကြည့်ပြီးတော့မြတ်စွာဘုရားပြောတယ်ဒီပုဂ္ဂိုလ်ကဘယ်လောက်ပြောရင်ကျွတ်တန်းဝင်မလဲသူကျွတ်တန်းဝင်နိုင်ုံတော့အတိုင်းတာပမာဏနဲ့ကြည့်ပြီးခေါ်တာပါဒီနေ့လုံးပြောမဆုံးဘောတော့3000ဆိုတဲ့ပုံစံနဲ့တခါတည်းတရားလာတန်ကြောင်းခောက်လည်းမထနိုင်သေးဘူးဟုတ်တယ်မလားအမတန်လွမ်းနေတဲ့ပုံစံမျိုးနဲ့တခါတည်းကျလုံးလုံးတော့တက်မထိုင်ဘူးအောက်မှာလွမ်းနေကြတယ်အောင်မှာနဲ့လွမ်းသလားဆိုတော့အပေါ်မှာလည်းလွမ်းကြတယ်လေသူပါတယ်နော်အဲဒီတော့အဲ့ဒီလိုလွမ်းနေတဲ့ပုံစံမျိုးနဲ့စကားပြောနေကြတာမျိုးဟုတ်သလားဟမ်အဲဟုတ်ပုံဖျားလို့ပြောတဲ့ပုဂ္ဂိုလ်ကတော့နည်းပါတယ်လွမ်းတဲ့ပုဂ္ဂိုလ်ကတော်တော်များကြတယ်လေသူတွေနော်ဟွန်းကဲအကျိုးရှိတဲ့အရာအကျိုးရှိတဲ့စကားတွေကိုဘုရားအလောင်းတော်များကပြုကျင့်တယ်ကဲနောက်တစ်ခုဒါအထစရိယနံပါတ်၄သမာနတ္တတာတဲ့ကိုယ်သူဆက်ဆံခြင်းတန်းတူထားပြီးဆက်ဆံရပုဂ္ဂိုလ်တယောက်ကိုမတူဘူးမတန်ဘူးဒီနိုင်ငံနဲ့တန်တရားဆိုတဲ့ဒီစိတ်ထားမျိုးမွေးရမလားအထူးသဖြင့်တော့ဒီလိုသာသနာပေါင်းရောက်လာပြီးဆိုကြတယ်အမျိုးလေးပါပေါ့မင်းမျိုးပုံနာမျိုးတထေတိကျွဲမျိုးသူချင်းရဲ့မျိုးဆိုရက်ဒီအမျိုးလေးပါကနေပြီးတော့သာသနာပေါင်းဝင်ရောက်လာရင်အမျိုးတစ်ခုတည်းဖြစ်သွားတယ်တာကိဝင်မင်းသားဖျားသားတော့ပဲဖြစ်သွားတယ်မဆက်ဆံနိုင်ဘူးဆိုတာမရှိအောင်ရှိလဲမရှိကောင်းမဆက်ဆံရဘူးဆိုတာမင်းညာကပြောတဲ့အတိုင်းလိစီပုဂ္ဂိုလ်ဖြစ်ခင်တထေပဲဖြစ်ဖြစ်မင်းမျိုးကပဲဖြစ်ဖြစ်နော်ဘယ်လိုပုဂ္ဂိုလ်ပဲဖြစ်ဖြစ်လိစီပုဂ္ဂိုလ်ကလိစီပုဂ္ဂိုလ်နဲ့ဆက်ဆံနိုင်တယ်အလိစီပုဂ္ဂိုလ်ကလည်းအလိစီပုဂ္ဂိုလ်နဲ့ဆက်ဆံနိုင်တယ်ဒါပေမဲ့လိစီတော်ကောင်းကအလိစီပုဂ္ဂိုလ်နဲ့အမိသတံဘောကဓမ္မတံဘောကမပြုတ်ပါဘူးဒါပြန်ပြညာထားတယ်အဲ့ဒီပုံစံကမဆက်ဆံရတယ်ဒါအမျိုးအနွယ်နဲ့မဆိုင်ပါဘူးနော်ဒီနိုင်ငံနဲ့တန်တရာတူတရာဆိုတဲ့ဒီလိုစိတ်ထားမျိုးကိုထားရမလားမထားရဘူးအလားတူပဲဥစဉ်တော့ဒီနေရာမှာလည်းဘုရားရှင်သမာနတ္တတန်တူထားပြီးဆက်ဆံပုံနဲ့ပတ်သက်ပြီးအထင်ကရကကြည်ကြည်ပြန့်ပြန့်လေးဖွင့်ဆိုထားတယ်ဘယ်လိုဆိုလိုလဲလို့မေးတော့သမာနတ္တဓာတိသမာနာဒုက္ခဒုက္ခဘာဟောညီတူနေတဲ့ချမ်းသာမှုဆင်းရဲမှုရှိခြင်းကိုဉာဏ်မှာဆိုလိုတယ်ဘယ်လိုပြောလို့ဒါလဲဧကေသောဟိဓနာတိသောဧကံပိနာပစ္စတိတိဧကသနေနိသေသံဧကပဏိကေတယနာဧကတောဘဇနဘောဇနံတိဧဝံတမနာဒုက္ခဒုက္ခတံပစ္စတိတတိဧကေသောအချုပ်သောပုဂ္ဂိုလ်တိကဓနာတိသောဌာနသတိတို့တွင်ဓနာသတိဆိုတာဘယ်နှခုရှိလဲသုံးခုပေါ့နော်အလူသူ့ကိုလာပြီးပေးတာကန်းတာဒါလည်းသူကသိမလို့ခြင်းဘူးသူ့ကိုချစ်ခင်ပဲစကားလေးတွေလာပြောကြတာဒါလည်းသူသိလို့မရှိဘူးသူအကျိုးစီးပွားရှိမဲ့တရားစကားလေးတွေကိုလာပြီးပြောနေတယ်ဒါလည်းသူကအလိုမရှိဘူးဘာဖြစ်လို့လဲသူ့မှာပြည့်စုံနေတယ်နော်ဒါပေမဲ့လို့သူကတစ်ဖက်ကဘာလုံးကျင်နေလဲလို့မြင်တော့ဤကိစ္စအချို့သောပုဂ္ဂိုလ်သည်ဒါနာတိသို့ဝေလူခြင်းဖြစ်ပဲစကားကိုပြောဆိုခြင်းကိုအကျိုးရှိတဲ့စကားကိုပြောဆိုခြင်းတို့၌ဧကံပိတခုကိုမျှတော်လည်းပဲနပိစာတိတတိမတောင့်တပင်အဲ့ဒီဟာဒီဒါနပိယဝဇ္ဇအထသရိယဒီသုံးခုသူတစ်ခုမှမတောင့်တဘူးဘာသာတောင့်တလဲဧကသနေတခုရီသောနေရ၌ညတိဇံထိုင်နေခြင်းကို၎င်းဧကပဏ္ဏေတခုရီသောပဏ္ဏေထက်၌ဗယနာအိရှိအိယခြင်းကို၎င်းဧကတောဘောဇဘောဇနာအတုတကောဟောသာသုံးရာခြင်းကို၎င်းဣတိဧဝံဤသို့လျင်သမာနာဒုက္ခဒုက္ခတဒုညိနေတဲ့ချမ်းသာဆင်းရဲရှိမှုကိုသာလျှင်ပစ္စတိတတိလိုလားတောင့်တ၍နေပေ၏အချို့ပုဂ္ဂိုလ်ကြတော့ဌာနလည်းအလိုမရှိအလိုမရှိဘူးချုပ်ပဲစကားလေးတွေလာပြောနေတာလည်းအလိုမရှိဘူးသူအကျိုးရှိတဲ့စကားတွေလာပြောပြတာလည်းသူအကျိုးကိုရွက်ဆောင်ပြတယ်လည်းသူကအလိုမရှိဘူးဓာတုဆက်ဆံတဲ့အတိုင်းသူကအလိုရှိတယ်တဏှာထဲမှာအတူတူထိုင်ရတာကိုအလိုရှိတယ်အိယာတစ်ခုထဲမှာအတူတူအိယာတာကိုအလိုရှိတယ်ခွက်တစ်ခုထဲမှာအတူတူသန်းသုံးရတာကိုသူကအလိုရှိတယ်အဲ့ဒီလိုတူညီနေတဲ့ချမ်းသာမှုတူညီနေတဲ့ဆင်းရဲမှုဒါမျိုးကသာသူကလိုလားတောင်းတာလိုလားတောင်းတာတဲ့အချိန်ကကြတော့ဘာဖြစ်လဲသောတသီကတ္တဇာတိယပပိစီတ္တတိလေနာတရီသောဟောတိတ္တယံသမာနတ္တတာကာတ္တဗံ
ထိုကဲ့သို့သောပုဂ္ဂိုလ်မျိုးသည်သတိအကျဉ်း၍ဟန္တာတ္တလူပုဂ္ဂိုလ်ဖြစ်ခဲ့ပါမူကဇာတိယဇာအဖြင့်သမန္တတုကတိရှိသောဝပ္ပစီတ္တလာယဟန်ဖြစ်သောပုဂ္ဂိုလ်အာတိလေနာတိလာဖြင့်သတိသောတုန်ကြီးခဲ့ပြီးရှိသောသတိသောတုန်ကြီးခဲ့သည့်ဟောဒီဖြစ်လာသောတတ္တထိုကဲ့သို့ဇာအဖြင့်တုန်ကြီးတဲ့ပုဂ္ဂိုလ်တိလာအဖြင့်တုန်ကြီးတဲ့ပုဂ္ဂိုလ်အားယံသမန္တတ္တဤကိုယ်သူ ဆက်ဆံခြင်းအမှုကိုကတ္တဘပြုတင်ပြုတိုက်လှပေ၏ဒီတော့အဲ့ဒီလိုဒန်းတူဆက်ဆံတာကိုလောလောတောက်တာနေတဲ့ပုဂ္ဂိုလ်ကအကဲ၍လူတကာဖြစ်လူဖြစ်ခဲ့မယ်ဆိုရင်အမျိုးဇာတ်ချင်းတူခဲ့ရင်ဒန်းတူဆက်ဆံလိုက်ပါတဲ့နော်ယဟန်ဖြစ်နေခဲ့မယ်ဆိုတီလာချင်းကတူညီနေခဲ့ရင်လည်းဒန်းတူထားပြီးတော့ဆက်ဆံပါတီလာမတူရင်တော့ဆက်ဆံကောင်းမလားမဆက်ဆံကောင်းဘူးနော်။ အဲ့တော့ဒီချက်နဲ့ပတ်သက်ပြီးတော့နည်းနည်းဒီမှာအခက်အခဲလေးတွေရှိတာကိုအခက်ကရကမုဒ္ဒတာဖြစ်တင်ထင်ပြထားပါတယ်နော်။တထဇာတိယဟိနောဘောဂိနအတိကောဒုသင်္ဂဟောတိတထသူဆက်ဆံရ၌ဇာတိယအမျိုးဇာအဖြစ်ဟိနောယုတ်ဉဏ်သောယုတ်ဉဏ်လေးရှိသောဘောဂိနစီစဉ်ဥစ္စာအဖြစ်အတိကောတာလွန်မြင့်မြတ်လျက်ရှိသောပုဂ္ဂိုလ်သည်အဒုသင်္ဂဟောချီးမြှောက်ဖို့ရန်ခက်ခဲသည်ဟောတိဖြစ်၏။ တထထုသောဆက်ဆံရ၌တထထုသောဆက်ဆံရ၌ဇာတိယဇာအဖြစ်ဟိနောယုံညာလျက်ရှိသောဘောဂိနာစီစဉ်ဥစ္စာအဖြစ်အတိကောတာလွန်မြင့်မြတ်လျက်ရှိသောပုဂ္ဂိုလ်သည်ဒုသင်္ဂဟောချီးမြှောက်ဖို့ရန်ခက်ခဲသည်ဟောတိဖြစ်၏။ပုဂ္ဂိုလ်နှုတ်ဆက်ဆံကြပြီ။ဒီလိုဆက်ဆံတဲ့အပိုင်းမှာပုဂ္ဂိုလ်တုနဲ့တူအမျိုးဇာချင်းကမတူဘူး။ဇာအနေအဖြင့်တစ်ဖက်ပုဂ္ဂိုလ်ကယုံညာနေတယ်။ ဒါအနေအဖြင့်တစ်ဖက်ပုဂ္ဂိုလ်ကယုံညာနေတယ်။ဒါပေမဲ့သူကအမျိုးသားကယုံညာပေမဲ့လို့စီစဉ်ဥစ္စာကြတော့အလွန်သားလွန်ကြီးကျယ်နေတဲ့သိချမ်းတာ။အဲဒီလိုပုဂ္ဂိုလ်မျိုးကြတော့လည်းဆက်ဆံရတာသိခက်တယ်။ရှိမြောက်ဖို့ခက်ခဲ။နာဟိတကတိနတတ္တိဧကပရိဘောဂောကတုံ။ဒေနထောကဲ့သို့သောပုဂ္ဂိုလ်မျိုးနှင့်တတ္တိသူတကွာဧကပရိဘောဂောအတူတကွာသုံးဆောင်ခြင်းကိုကတုံပြုခြင်းကနာဟိတကမတာကောင်းသ
အတူတကွာသုံးဆောင်ခြင်းကိုအဂရိယမာနေစမပြုခဲ့ပါမူကကုသတိအမြတ်ထွက်တာပြန်ဤတန်းတို့ဒီလိုသွားပြီးတော့မဆက်ဆံခဲ့ဘူးဆိုရင်လဲသူကဒေါသထွက်ပြန်တယ်နည်းနည်းမကက်ဘူးလားချက်အမျိုးသားကတချို့ကသိပြီးတော့အလေးထားကြတယ်ဇာချင်းမတူဘူးအမျိုးချင်းကမတူဘူးအမျိုးသားကယုံညံ့နေတယ်ဒါပေမဲ့စည်းစိမ်ဥစ္စာကသူကသိကျော်အောင်ချမ်းသာတယ် အဲ့ဒီလိုကြောင့်ချမ်းသာနေရင်လည်းဒီပုဂ္ဂိုလ်နဲ့အတူတူကသုံးဆောင်ဖို့ဆိုတာခက်တယ်မသုံးဆောင်ရင်လည်းသူကဒေါသဖြစ်ပြန်တယ်ဒါချိမြောက်ဖို့ရခက်တယ်နောက်တစ်ခုဘောဂိနာဟိနောဇာတိယအတိကောပိဒုသင်္ကောဟောတိဘောဂိနာစည်းစိမ်ဥစ္စာအဖြင့်ဟိနောယုံညာလျက်ရှိသောဇာတိယအမျိုးသားအဖြင့်အတိကောပိသာလွန်မြင့်မြတ်တဲ့ပုဂ္ဂိုလ်သည်လည်းပဲဒုသင်္ကောဟောချိမြောက်ဖို့ရခက်ခဲသည်ဟောတိဖြစ
ောက်ဖို့ရန်ဖြစ်တယ်။ဘာကြောင့်လဲ။ဘောဟိအဟံဇာတိမာတိဘောဂသမ္မာနိဒါတ္တိဧကပရိဘောဂနာဣစ္ဆတိတတ္တမင်အဂရိယမဏိကုသတိတတ္တမင်ကရိယာမဏိကုသတိဘောဓုပုဂ္ဂိုလ်သည်အဟံဂာတိဇာတိမာတိအမျိုးသားမြင့်မြတ်တဲ့ပုဂ္ဂိုလ်ဟူ၍ဘောဂသမ္မာနိနာစီစဉ်ဥစ္စာနှင့်ပြည့်စုံတဲ့အမျိုးယုံညာနေတဲ့ပုဂ္ဂိုလ်နှင့်တတ်တယ်အတူတကွဧကပရိဘောဂံဓာတုသုံးဆွဲဆက်ဆံခြင်းကိုနာဣစ္ဆတိအလိုမရှိပေအမျိုးသားကတော့မြတ်နေတယ်ဒါပေမဲ့တစ်ဖက်မိမိဆက်ဆံရမယ့်ပုဂ္ဂိုလ်ကြည့်လိုက်တော့အမျိုးကယုံညာနေဒါပေမဲ့သူကသိပြီးတော့ချမ်းသာတယ်အဲဒီလိုပုဂ္ဂိုလ်မျိုးဆိုလို့ရှိရင်လည်းသူကဒီလိုစည်းစိမ်ဥစ္စာနဲ့ပြည့်စုံနေပေမဲ့လို့အမျိုးသားကညံ့နေတဲ့အတွက်အမျိုးသားမြင့်တဲ့ပုဂ္ဂိုလ်ကဒီပုဂ္ဂိုလ်နဲ့သူကအတူတကွသုံးဆောင်ဖို့ရဆက်ဆံဖို့ရအတွက်သူဝန်လေးနေတယ်ဘာဖြစ်လို့လဲငါကအမျိုးသားမြင့်မြတ်တဲ့ပုဂ္ဂိုလ်ရင်းကချမ်းသာပေမဲ့လို့အမျိုးသားယုံနေတဲ့ပုဂ္ဂိုလ်လို့ဒီလိုစည်းစိမ်မှဖြစ်တယ်အဲဒါကြောင့်အတူတကွသုံးဆောင်ဖို့ရအတွက်အတူတကွနေထိုင်ဖို့ရအတွက်သူကအလိုမရှိဘူးတတ္တမင်ကရိယာမာနိကိုသတိတတ္တမင်ထိုတဖက်ချမ်းသာနေတဲ့ပုဂ္ဂိုလ်ကကရိယာမာနိအတွေ့အကြုံသုံးဆောင်ဖို့ရန်အတွေ့ပြုလုပ်ခဲ့သည့်ရှိသောကုသတိအမျက်ထွက်တတ်ပြန်၏တဖက်ကကအမျိုးသားယုံနေပြီးတော့ချမ်းသာနေတဲ့ပုဂ္ဂိုလ်ကသူနဲ့တန်းတူလာပြီးဆက်ဆံခဲ့မယ်ဆက်ဆံမှုပြုခဲ့မယ်ဆိုရင်လည်းသူက
ငါဟာအမျိုးသားမြင့်မြတ်တဲ့ပုဂ္ဂိုလ်ပဲဘာလို့ဒီလိုလာဆက်ဆံရတာလဲဆိုပြီးဒေါသဖြစ်ပြန်နေ။ဒါကြောင့်သူကလည်းချိမြောက်ဖို့ရန်နည်းနည်းခက်နော်။ဥပ္ပဘိဟိနောပဏ္ဏတုတင်ကဟောဒီစီးစိန်ဥစ္စာကလည်းယုံညာနေ။အမျိုးသားကလည်းယုံညာနေ။အဲ့ဒီလိုနှစ်ဖက်လုံးယုံညာနေရင်လည်းသူကချိမြောက်ဖို့ရန်လွယ်ကူတယ်။နာဟိတောဣဒရေနာသတိဧကပရိဘောကံအိသတိအနာအဂရိယမာနိစဂௌဇတိ။ သောထိုကဲ့သို့အမျိုးသားလေးယုံညာ၍ရှင်ရဲ့နံပါတ်နေတဲ့ပုဂ္ဂိုလ်ကဣန္ဒြေနာအမျိုးသားမြင့်မြတ်တဲ့ချမ်းသာကြွယ်ဝနေတဲ့ပုဂ္ဂိုလ်နှင့်တတ်နေသူတို့ကဧကပရိဘောကံကျူးကြီးသောသုံးဆောင်မှုဆက်ဆံမှုကိုနတ်ဣသတိအလိုမရှိပေ။အဂရိယာမာနိစမပြုတ်ခဲ့လျင်လည်းပဲနတ်ကုသတိပဲတော့မှအမျက်မထွက်တတ်ပေ။ပုဂ္ဂိုလ်တယောက်ကဆင်းလင်းစီရတဲ့အမျိုးသားကလည်းညံ့တယ်။ တဖက်ပုဂ္ဂိုလ်ကြည့်လိုက်တော့အမျိုးသားကလည်းမြင့်မြတ်တဲ့ချမ်းလင်းချမ်းသာတယ်။အဲဒီလိုပုဂ္ဂိုလ်နဲ့ခုနကအမျိုးသားယုံညာနေတဲ့ပုဂ္ဂိုလ်ကသွားပြီးတန်းတူဆက်ဆံဖို့ရန်စိတ်ထားလည်းမရှိဘူး။မဆက်ဆံလို့လည်းသူစိတ်ထဲမှာဘာမှသောတာမဖြစ်ဘူး။ဒါလည်းချိမြောက်ရတယ်လွယ်တယ်နော်။နောက်ပုဂ္ဂိုလ်တဦးကြတော့ဘယ်လိုလဲဆိုရင်ဥပ္ပဟိတရိသောပိသူတင်ကဟောယေဝဥပ္ပဘီအမျို
ပုဂ္ဂိုလ်တယောက်ဒီလည်းရင်မိမိနဲ့မျိုးဆက်ချင်းနဲ့ဒုညီတဲ့စီစဉ်ဥစ္စာချင်းနဲ့ဒုညီတဲ့အဲ့ဒီလိုဒုညီခဲ့ရင်လည်းကြီးမြတ်ဖို့ရသိလို့တော့တယ်။ဒါကလူပိုင်းကိုအထူးသဖြင့်ဥစ္စာပေးသွားတာပါ။ယဟန်ပိုင်းကြတော့ဘယ်လိုလဲ။ဘေကုတုတို့ဒီလောဒုဒ္ဒင်ကိုဟောဒီဘေကုတုယဟန်တို့၌မူကဒုဒ္ဒီလောဒီလမရှိတဲ့ပုဂ္ဂိုလ်ဒီဒုဒ္ဒင်ကိုဟောချင်းမျိုးဖို့
The junior jetter Lebonaga, Pila, Messenger, Bogorigo, let do the yellow, don't mind, no? But John Boguga, Pila Messida Bogu, Chinese, and eh? But as you got a Majabu, Dila, Messenger, Hilo Boguri, let do the yellow, don't, no? But as you got Janita Bogu, let do the yellow, don't. Either, we go to Yan, don't I do the yellow, Dila Messida, do the la Bogu, the do the go hot chimio for young, forget the hot if he. ยะหัมมันจี้เลยมั้ยสิรู้สิเนี่ยโดติล่ะดิล่ะไม่ใช่ผู้สิชิ่เหมี่ยวคนเนี่ยเนี่ยแค่นะหิตกะดีนันตะติเอกปริโภคกะโตเตนะโทโดติล่ะปุคคเนี่ยตัตติอันตุตะกวะเอกปริโภคอตุตะกวะ ตีลาวาตีลัสสีเนี่ยปกติก็อัตติยามานิปิมิมิโกไม่ไปถูกแก่ตัวละก้าว อกริยา มานิปิ มิมิโกก็มิมิเนี่ยอดุตกว่าอมิตาตัมโภกะธรรมตัมโภกะก็ไม่อยู่แก่ตัวละก้าวนกุสติเบ็ดတော့မှအမြတ်မထွက်တတ်ပဲလူဆိုရင်တိလမရှိတဲ့ပုဂ္ဂိုလ်ဒေါသကြီးတယ်တိလရှိတဲ့ပုဂ္ဂိုလ်ဒေါသကတော့မထွက်ဘူးတိလရှိနေဘယ်လိုလဲတိလရှိနေတိလရှိကြလို့မရှိကြဘူးလားလို့မင်းဘယ်လိုဖြေမလဲ ແລະຫມັດນະກູກະຕີລະຊິອະມີຄັນດີເດສົມພົບຍະຫະອະມີຄັນດີອະດຸດຸພາເພິ່ນຍິລະເລປາບາເດເນາະສຸງຍະພຸ້ນຍິລະເລໂຕຕີລະຊິນີ້ເບຍປ້ຽວປ້ຽວນີ້ເດໂຕພຸ້ນຍິດີເດນະນະມາມາປ້ຽວຢູ່ລະເຮົາບໍ່ເນາະອ່າລົງອຶດປາພຸ້ນຍິເບຍຜິດຜິດລູເບຍຜິດຜິດຕີລະຊິນແມ່ຜິດຜິດເນາະດວັດຕະຜິດນີ້ຕີລະປຽດຊີເດສະນັ້ນກະບາປ້ຽວດາເດລະມີເດອະທຸດຸພິ່ນອິນດີຍະນະວະດາຕີລະປຽດບໍ
ပါရိမောကသံဝရတိလာလည်းပြည့်စည်ပြီးမသွားဘူးလားပြည့်စည်သွားနေတယ်ဒါကြောင့်ဒီနေရာမှာသီလရှိတဲ့ပုဂ္ဂိုလ်ကမိမိရဲ့ပါရိမောကသံဝရတိလာပြည့်စည်မှလည်းသိကြတယ်အိန္ဒိယသံဝရတိလာလေးကျိုးပေါက်သွားမှလည်းသိချက်အာဇီဝပါရိတော်တိလာလေးကျိုးပေါက်သွားမှလည်းသိချက်ပြည့်စည်ရတဲ့တိလာလေးပြည့်စည်သွားမှလည်းသိချက်လေဒါကြောင့်သီလရှိတဲ့သူတော်ကောင်းစီမိမိကိုလှလှသည့်ဖြစ်စေမလှသည့်ဖြစ်စေ မိမိနဲ့အတူတကွအမိတ္တဓမ္မကဓမ္မဓမ္မကပစ္စည်းအခြင်းဆက်ဆံခြင်းတရားအခြင်းဆက်ဆံခြင်းပြုသည့်ဖြစ်စေမပြုသည့်ဖြစ်စေဘယ်တော့မှအမြင်မထွက်ဘူးဒါကြောင့်ပညာရှိတို့ရဲ့အမြတ်အပြင်းမထွက်ရဘူးဆိုတဲ့ဒီကံလေးပေါ့နော်သီလရှိတဲ့သူတော်ကောင်းတို့ရဲ့အမြတ်ဒေါသဟာလည်းအပြင်းထွက်ရမလားမထွက်ရဘူးနော်ယဉ္ညာအတဏံအတ္တတေပရိဘောကအကရုံတံဖိနဘာပကိနာစိတ်တေနဘတ္တတိ ဉာဏ်အချက်တစ်စုံတယောက်သောပုဂ္ဂိုလ်ကိုအတ္တနာမိမိနှင့်တတ်တဲ့အတူတကွပရိဘောကံအာမိသပရိဘောကဓမ္မပရိဘောကအဖြစ်သုံးဆောင်ခြင်းဆက်ဆံခြင်းကိုအကရုံတံပြီးမပြုပါတော့လည်းပဲဘာပကိနာယုံမသောစိတ်တေနာစိတ္တဖြင့်နဘတတိဘေရောမှမကြည့်ပေအချက်ပုဂ္ဂိုလ်တယောက်ကမိမိနဲ့လာပြီးတော့အာမိသတံဘောကပစ္စည်းအဖြစ်ဆက်ဆံခြင်းဓမ္မတံဘောကတရားနဲ့လာပြီးဆက်ဆံခြင်းမပြုဘူး အဲ့ဒီလိုမပြုတ်ခဲ့ရင်လည်းဒီလိုမပြုတ်လို့နေတဲ့အခြားတစ်စုံတယောက်သောပုဂ္ဂိုလ်ကိုယုံမာတဲ့စိတ်ဓာတ်ဖြစ်ဘယ်တော့မှမကြည့်ဘူးသိကောင်းတယ်သိကောင်းနော်သူတို့ဘက်ကမျက်စုံလေးချိန်ပြီးတော့နည်းနည်းလေးတောင်လှမ်းပြီးကြည့်တာမျိုးရှိသလားမရှိဘူးသူတို့ဘက်မှန်ရင်ဒီသိဓာတ်ဖြစ်ရတယ်နော်အဲ့ဒီလိုစိတ်ဓာတ်တွေကဘယ်လိုအကျိုးပေးနိုင်တယ်လို့မေးရင်ဒီလောကလုံးမှာအသာဆုံးအမြတ
ကျိုးဝယ်ရလို့ဒီလားမလို့တော့မင်းညာဘုညာနိဗ္ဗာန်ရသည်တဲ့အကျိုးပေးနိုင်တဲ့စွန့်ရင်အပြည့်အဝရှိနေတဲ့စိတ်ကလေးတွေနော်ဒါကြောင့်သူတို့ဘာကနေပြီးတော့လာပြီးမိမိကိုပြည့်စည်နေလူသည်ဖြစ်စေမလူသည်ဖြစ်စေမိမိနဲ့လာပြီးပြည့်စည်ခြင်းဆက်ဆံသည်ဖြစ်စေမဆက်ဆံသည်ဖြစ်စေတရားခြင်းလာပြီးဇွနေသည်ဖြစ်စေမဇွနေသည်ဖြစ်စေမိမိကိုယ်ကလာပြီးတရားမေးသည်ဖြစ်စေမမေးသည်ဖြစ်စေ ยุคมาได้สิทธิ์จักขึ้นดีปกปู่ก็มีมีก็หล่ําไปจี้อ่ะมั้ยล่ะไม่จี้อ่ะกูตุกอ่ะเด้งๆง่ําเมียนเตียรี่บาลีลาพี่တော့ไม่มีกูตะชู่ก็ดีรู้สิทธิ์ใช่เนาะธรรมดากูก็ลาพี่เสียเต็มมาตะชู่ก็ทะโบจักกูก็ลาพี่เสียมาเต็มมุส่วนยังตะโบไม่จักอยู่ตรอก็หมั่นกันไอ้สิทธิ์ท้าสิล่ะไม่ใช่อ่ะกูติดกองติดกองเนาะลอกไก่มาดิสิทธิ์ท้านี่นี่ปิ๊บๆจ้องเล่นจักปู่ก็ไอ้หลูบาได้อาชีกันมั้ย မဲတထောင်သားတွေစုပေါင်းပြီးနေထိုင်တဲ့နေရာမှာဒီလိုအခြေခံစိတ်ကြက်ကလေးတွေဖြူဖြူဖြောင်းဖြင်းနေရင်ပြဿနာဆိုတာရှိအောင်မလားမရှိတော့မရှိတော့နော်ကဲနောက်တစ်ခုပရိဘောဂောပိတေနတတ္တေသူကရောဟောတိပရိဘောဂောပိအာမိတသံဘောဂဓမ္မသံဘောဂအဖြစ်သုံးဆောင်ခြင်းကိုလည်းပဲဒီနထောတိလရှိတဲ့သူရောကောင်းတဲ့တတ္တေမျိုးကသူကရောပြုလွယ်သည်ဟောတိဖြစ်၏အငြိမ်ပြုလုပ်ခဲ့မယ်အာမိတသံဘောဂပစ္စည်းနဲ့ဆက်
ဘုံဘုဒ္ဓမတံဘုကတရားကျင့်ဆွေးနွေးကြမယ်သံဘုဒ္ဓမဂုကတရားတော်သင်ယူမယ်သံဘုဒ္ဓကကိုဋ္ဌမှာလာပြီးတရားသင်ယူမယ်ဆိုလို့ရှိရင်တရားနဲ့ဆက်ဆံရတာလေလွယ်ကူတယ်ဘာဖြစ်လို့လဲဒီလိုရှိနေတဲ့အတွက်သူကကိုကျင့်တိလာတွေကိုရိုသေစာသင်သိဆုံးရှုံးနေတဲ့အတွက်ဆက်ဆံရတာသိပြီးတော့လွယ်ကူတယ်တသမအေဝါရူပံပုဂ္ဂလံဧဝံတမနာတဒါယသင်ခေတိ တတ်သမထောကြောင့်ဧဝရူပံပုဂ္ဂလံဤကဲ့သို့သောပုဂ္ဂိုလ်မျိုးကိုယင်ဤသို့လျင်သမဏတ္တဒါယဒန္တုဆက်ဆံခြင်းအဖြစ်သင်္ခေတိချင်းမြောက်ဤအဲ့ဒီလိုပုဂ္ဂိုလ်မျိုးဆိုတာကဘုနကသီလရှိနေတဲ့သူတော်ကောင်းမှန်ခဲ့ရင်ရဟန်းပိုင်းမှာမလိုပါနဲ့ဒန္တုဆက်ဆံခြင်းဖြင့်ချင်းမြောက်ပေးပါတဲ့နော်ကဲဒီနေရာမှာဦးဇင်းတို့ သုတ်သင်္ကိတတဖွန်တီဆိုပြီးတော့ပါဠိတော်မှာဘုရားကဟောထားပါတယ်ခொနကစကားလေးနည်းနည်းပြန်စက်မှာနည်းနည်းလေးအဓိပ္ပာယ်တော့ဟပ်မိမယ်ထင်တယ်နော်ဘုရားအလောင်းတော်ကနုစဉ်အချင်းကအလောင်းတော်ပွားမှာပါလို့ပဲဘုရားတွေကိုနံပါတ်၄ဌာနပြုပေးတယ်နံပါတ်၄ဘိယဝဇ္ဇချစ်ဖွယ်တော်စကားပြောတယ်နံပါတ်၃အဋ္ဌသရိယအကျိုးစီးပွားနဲ့ဆက်ရှင်တဲ့ဘုရားစကားတွေကိုဟောကြားပြတာခြင်းဖြင့်အကျိုးရှိအောင်ရွတ
ဣဒိယ 4 ပါးကို ဘာ ခေါ် လဲ သင်္ဃ ဟုထု တရား 4 ပါး နော် အဲ့ဒီ သင်္ဃ ဟုထု တရား 4 ပါးကို ပြုကျင့်ခဲ့တဲ့ အတွက်ကြောင့် ဘုရား အလွန်တော်သည်
ဒီကံဒီကိုမြတ်ပြစွာထူထောင်ခဲ့တဲ့အတွက်သေလွန်ပြီးတဲ့နောက်ကလာမှာနတ်ပြီးနတ်လောကရောက်တယ်နတ်ပြီးနတ်လောကမှာတခြားတခြားနတ်တွေတဲ့စေထာနာမှာတန်လုံးနဲ့အဲ့ဒီနတ်ပြီးနတ်လောကကနေပြီးတော့တစ်ဖန်လွတ်ပြီးလူလောကပြန်လာတဲ့အချိန်ခါမှာဘုရားအလောင်းတော်ရဲ့တန်တာမှာမဟာဗုဒ္ဓလက္ခဏာခေါ်တဲ့လက္ခဏာတော်ဘယ်နှပါးရလဲနှပါးရတယ်နော်မုဒ္ဒလုနဟထပါဒနုညသင်္ဝေသောလက်ဖွားတော်
ညညာသောဝိညာဉ်ပမအေးအကြောင်းညညာသောလက်ဘွားတော်ဒီဘွားတော်ရှိခြင်းဆိုတဲ့လက္ခဏာတော်တစ်ခုပေါင်းလိုက်တော့လက္ခဏာဘယ်နှခုလဲအဲ့ဒီလက္ခဏာနှစ်ခုရရှိတယ်ရရှိလိုက်တဲ့အချိန်ကကြတော့ဘာဖြစ်လဲသောတိလက္ခဏေဟိသမဏဂတောသစေအာကရံဣဇဝဒတိရာဇာဟောတိသက္ကိကောဓမိရတ္တမရာဇာသတ္တုရံတော်ဝိသိတဝိသနာပတ္ထဝရိယအပါတော်တတ္တယရဏသမဏဂတော သောထောသရောတာတိတေဤလက္ခဏေဤထိုလက္ခဏာတော်နှင့်သမဏဂတောပြည့်စုံသောသောထောသရောတာတိသတ်စီအကင်း၍အာခရံအရာတိတော်လူဖောက်ကိုဣဇဝဒတိဆိုအနေထိုင်ခဲ့သည်ဖြင့်ဟာသမီကောတရားဆောင်သောဓမ္မရာဇာတရားသူဖြင့်မင်းပြုသောသတ္တုရံတော်သမုဒ္ဒရာ၄၀အပိုင်းခြားအဆုံးအပိုင်းခြားရှိသောတိုင်းနိုင်ငံကိုအောင် သတ္တုရံတော်သမုဒ္ဒရာ၄၀အဆုံးပိုင်းခြားရှိသောဝိသိတာဝိတိုင်းနိုင်ငံကိုအောင်မြင်ခြင်းရှိသောသနဗဒတဝရိယပါတော်သနဗုဒ္ဓတိုင်းနိုင်ငံကိုဤနေစေတသောတတ္တယရဏသမဏဂတောယရဏခုနှစ်ပါးနှင့်ပြည့်စုံသောဟာဇဇက္ခဝတိစဉ္ဇပရိမိတိဟောတိဖြစ်၌ဤလက္ခဏာနှစ်ပါးနှင့်ပြည့်စုံလို့ရှိရင်အရာတိတော်လူပေါ်မှာနေထိုင်ခဲ့မယ်ဆိုရင်တရားရှိတယ်တရားဆောင်တယ်တရားနှင့်အညီမပြုတဲ့သမုဒ္ဒရာ၄
ဒီကဘုရားရှင်ကြီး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 
Mimigo Abbe met Tokame, Brizadi, Signare. Do the need that the Hondi Biamana Gabri Ganigamadana Badaganagama, Mada Anni Gata Dovariga Amisa Baridiza Raza no Bogi Yagumara Raza Damano Idan Lavedi. Sajore men up to Messolution, do not go Lanchila Messolution, Bonari, she did the Jerry, she did. Negoes in a book, do they? She did. Do good, talk on my book, would it go and be she? That in Azra Magadi, no? Mimi, a bandari got in such a beam, a bandari, when you did a match of GD. Since it do yet, it means it do yet, it gets out. Let all come among Eddie, let all come Bayani, let all come Yosa, Yazari, Yasa, she. Mimi go up with talk, come and breathe that day. Think yare. Papillo, deal of breathe that day, go yaki yard, eh? Dana juga je, siapa dah segago, suka je. Ajosi wajib le, tiada segari ko, nyonya jadah, susung macam je, ajosi aw, susung pun je. Dan tu, susang kerja, ajau mana kula, lingu. Ini jau ni lingu ko, curang kerja, aduh, mimi mah beri dah tinggal, wain wain lebi mana kula, lembi le, caya mah bukuri, tengah. Kau nak dengu? Any man can never breathe that in Yabiabula, but the people do think he died that one day. Do my breathe that in Yaris and the Padabido, Tagraga Pointer, no? Do think he died at that one day. These are your minimum, can you need a breathe that in Yarin, Bellum Yare? He do a mawa, they do grodu, a mawa grodu. Do think he died what one day. He do a mimi a baby mooly, hot do pigeon pibazi. They do a mimi a baby mooly pigeon pibazi, mawa, they do my baby mooly pigeon pibazi. The sugar people, no? Logama, a true answer that we might yonder. Machu Buzulajin, Mayamu Mahadana, the Nimona, Majijabo, no? The same no got twin and the Chingarunga, wine beater, dumb and summer, bogory, woman lady. Machu Nain of Quellas, swear beater, downside, and Chingaja, Druma, wine and need a bogo, she did. Good, he's a very mini girl, you look for good.
ဒီရံပရိဒတ်တွေကမိမိတို့ကိုဒီစကြဝဠာမင်းကြီးကပေးသည်ပဲဖြစ်စေမပေးသည်ပဲဖြစ်စေအမြဲတမ်းချမ်းရည်နေတယ်နော်ကရောဒဝမဝကရောတို့မိမိတို့အားရေစုတို့ဇုံတရားကိုပြုလို့ပေးသည်ပဲဖြစ်စေမိမိတို့ရဲ့လိုလားတောင်းတကြဆန္ဒတတ်တွေကိုဖြည့်ကျင်ပေးသည်ပဲဖြစ်စေမဖြည့်ကျင်ပေးသည်ပဲဖြစ်စေနောက်ကနေအမြဲတမ်းထောက်ခံ တကယ်ကြီးကစီးပွားရှာလို့သိကောင်းတဲ့ဝင်ငွေတွေအသိကောင်းတဲ့ဆင်ဒီကမကြီးအသိယူသေးတယ်နော်တကယ်ကြီးကစီးပွားရှာလို့မနိုင်တော့ဘူးလောက်ကလည်းမလောက်တတ်တော့ဘူးလုံးလုံးမလောက်နိုင်တော့ဘူးဆိုအဲ့ဒါအရင်ကနေမောင်းချတယ်ဒီပုံစံမျိုးဟုတ်သလားဟုတ်ကဲ့ဟန်ကြပြီဟန်ကြပြီခုဒီမှာစစ်ကြောရဲမင်းကြီးကတော့ဒီပုံစံမျိုးမဟုတ်ဘူးတဲ့နော်ကဲကောင်းစွာထောက်ခံတဲ့အမြဲ ဝိနိမဖြစ်စေမပိသိပဲဖြစ်စေမိမိရဲ့အကျိုးကိုရွတ်ဆောင်ပြီးပဲဖြစ်စေမရွတ်ဆောင်ပြီးပဲဖြစ်စေနောက်ကနေအမြဲတမ်းထောက်ခံပါတယ်အမြဲတမ်းကြည့်တယ်နော်နဗိဇန္တိအဲ့ဒီပရိသတ်တွေဘယ်တော့မှပြုတ်ခွဲပြီးတော့မသွားဘူးယတတတတဗဟောတိတရာတိတိယရာတိခန္ဓာအတ္တထုတ်စကြဝဠာမင်းကြီးအတတဗံပေးသင်ပေးတတ်တဲ့အရာဝတ္ထုသည်ဟောတိဖြင့်အံရထောခန္ဓာတိတိပေဤစကြဝဠာမင်းကြီးကမိမိမှာပေးဖို့ပေ
မင်းကြီးနတ်ကြီးမင်းကြီးပေးဖို့ရမရှိလျောင်းတကားကုခါတော့ပေးဖို့မရှိလို့တို့မပေးတာပဲလို့ဒီလိုစိတ်ပဲမွေးတယ်။ဒေနနာတေတိဒေနထောကြောင့်နာတေတိငါတို့အာမပေးခြင်းဖြစ်ပေ၏။ကိမယံတဒရမနာမေဝဥပဒ္ဓါမအဒေနအဂရန္တနာဥပဒ္ဓါမမယံငါတို့သည်ဒရမနာမေဝတို့ကိုပေးတဲ့ပုဂ္ဂိုလ်ကလည်းဥပဒ္ဓါမဂိင်းစီကံကြရမှာကုန်လား။ တို့ကိုပေးတဲ့ပုဂ္ဂိုလ်ကတို့ကစိတ်ကရမှာလားဒီလိုစိတ်ထားသူတို့မှရှိတယ်နော်သူ့မှာပေးဝင်ရမရှိလို့တို့ကမပေးတာဖြစ်တယ်မပေးတဲ့ပုဂ္ဂိုလ်ကတို့ကမရှိတာပဲနေရမှာလားဆိုပြီးဒီလိုစိတ်ထားရှိကြတယ်အန္တန္တအဂရန္တနာဥပ္ပထာမမပေးတဲ့ပုဂ္ဂိုလ်ကတို့ကမပြုစုပဲမလုပ်ကျွတ်ပဲနေရမှာလားဆိုတဲ့ဒီစိတ်ထားမျိုးသာတို့မှရှိကြတယ်ဣတိဧဝံစိတ္တိဣတိဧယံဣတ္တထေစိတ္တိဉာဏ်
ကြောင့်လေလို့ပြန်ဆန်းစင်ကြည့်လိုက်တော့နော်ခုနကအိမ်မွန်ကနေပြီးတော့ဒကမကြီးကမောင်းချလိုက်တာကိုယ်ကံပါပါတယ်နော်ကိုယ်ကတချင်းကဌာနရင်းကကောင်းကောင်းမပြုတ်ခဲ့ဘူးချစ်ဖွဲ့စကားကလည်းမပြောခဲ့ဘူးစူးစူးအောင်းအောင်းဆောင်းဆောင်းလုပ်ခဲ့နော်ဆောင်းလိုက်အောင်းလိုက်စူးလိုက်ဆောင်းလိုက်ရွက်လိုက်တဲ့တချင်းကကိုယ်ကလည်းလုပ်ခဲ့ဘူးပုံရတယ်နော်ဒီတော့အဲ့ဒီကနေ့ကလာပြီးအပြန်ပြီ
ကကုန်းပြီးလှုပ်ကျွေးနေပြီမဲ့လို့ကိုယ့်ကိုကျေးဇူးတင်တဲ့စိတ်ကမရှိဘူးဘာဖြစ်လဲအဲ့ဒီအင်္ဂါရတိချွတ်တယ်နော်ဒီတော့ဒါနတသိင်္ဂသုခဒါနတွေပြုခဲ့တယ်သူပဲစကားတွေကိုပြောကြခဲ့တယ်အကျိုးစီးပွားရှိမဲ့ကိုကျင်တရားတွေကိုစနစ်တကျဆွေးကြပြတ်တာဆုဆုံးမှပြီးအကျိုးစီးပွားရှိအောင်ရွက်ဆောင်ပေးခဲ့တယ်ဒန်းတူထားပြီးဆက်ဆံခဲ့တယ်အဲ့ဒီလိုဆက်ဆံခဲ့တဲ့ဒီကုသိုလ်ကံတွေကအကျိုးပေးတဲ့အချိန်ခါမှာပရိသတ်တွေကမမြင်နာမှာခွာသွားသေးလားမခွာတော့ဘူးပြုတ်ကွဲသေးလားမပြုတ်ကွဲဘူးထောက်ခံမဲ့ပုံကိုယ်ကြီးအမြဲတမ်းရှိတယ်ဝိနည်းဖြစ်စေမပေးသည်ဖြစ်စေမိမိကိုအမြဲတမ်းရှိကံနေတယ်အဲဒါကြောင့်ဒကာကြီးတွေကိုဒကာမကြီးတွေကမောင်းချတာဒကာမကြီးတွေရဲ့အပြစ်လားဒကာကြီးတွေရဲ့အပြစ်လားဒကာကြီးတွေရဲ့အပြစ်ပါဟုတ်တယ်မဟုတ်လားကဲဒီနေရာမှာဣဒ္ဓကမ္မနာမဓိကရတကတံဒဏ္ဍိသင်္ကကမ္မံဒီနေရာမှာကံဆိုတာကတော့နိမ့်နိမ့်သန္တရာရှင်းမြင့်စွာသောအချိန်ခါကလပတ်လုံးဘုရားအလောင်းတော်ပြုစုပြုထောင်ခဲ့တဲ့ဒါနပိယဝဇ္ဇအဋ္ဌစရိယသမဏတ္တခေါ်တဲ့သင်္ကဝုဒ္ဓတရား၄ပါးဖြစ်တယ်။ဘိကံလှူဒန်းခြင်းရဲ့နံပါတ်၁ဘိကံလှူဒန်းခြင်းနံပါတ်၂ကဘာလဲ။ရှိဝေသကပြောဆိုခြင်းနံပါတ်၃ကအကျိုးရှိတဲ့လုပ်ငန်းရပ်တွေကိုညွှန်ကြားပြတာဆုဆုံးမပြီးအကျိုးစီးပွားရှိအောင်ရွတ်ဆောင်ပေးခြင်းနံပါတ်၄ကဓန္တုဆက်ဆံခြင်းအဲ့ဒီသင်္ခါတရား၄ပါးကိုပြုစုပြုထောင်သင်အချင်းခါကဖြစ်ပေါ်ခဲ့တဲ့ကုသိုလ်စေတနာတွေကကံပဲကမ္မအတရိကကဏ္ဏမယောယောအေဝအသင်္ခဟကောဟောတိသောဣမိနာကရဏိနတအသင်္ခဟကဘာဟွန်ဇနောဇနာတုတိထတဟတဘာတော်စီဝဟောတိဝိသမထိတဝယဝယဝလက္ခဏောသာကမ္မတရိကကနာမကံနှင့်ဒန္တုနေတဲ့အကျွတ်တရားစွန့်အင်ခုံတတ္တိအမိဒီက
ယောအကျင့်ပုဂ္ဂိုလ်ဒီအင်းဤတို့အာသင်္ဂဟကောသူတို့ဘာတို့အာသင်္ဂတရားလေးပါးဖြင့်ချင်းမြောက်မှုရှိသည်မချင်းမြောက်ခဲ့သည်ဟောဒီဖြစ်၏ပုဂ္ဂိုလ်တယောက်ကြည့်လိုက်မယ်တစ်ချိန်လုံးကဘာတစ်ခုမှဒါနဖြင့်ချင်းမြောက်တဲ့ပုဂ္ဂိုလ်ကဒါနနဲ့မချင်းမြောက်ခဲ့ဘူးသိမှမြောက်နော်နှမြောက်လိုက်မှအင်းရှင်နေအင်းရှင်မတော်မှပြည်ပြီးမစားခြင်းကိုတယောက်ခဲ့ပဲစားခြင်းတယ်ဒါကြီးဒီ
ရှင်ဘဇကပြောတဲ့ပုဂ္ဂိုလ်ကိုမပြောခဲ့ဘူးအကျိုးစီးပွားရှိတဲ့လုပ်ငန်းရတဲ့ကိုညွှန်ကြားပြတာပြန်အကျိုးစီးပွားရှိအောင်သက်ဆောင်မပေးခဲ့ဘူးဒန်းတို့လည်းမဆက်ဆံခဲ့ဘူးတဲ့နော်သင်္ကတရား၄ပါးချွတ်တဲ့ခဲ့အဲ့ဒီလိုချွတ်တဲ့ခဲ့တဲ့ပုဂ္ဂိုလ်ဒီဘာဖြစ်လဲသောထောသင်္ကတရား၄ပါးချွတ်တဲ့နေတဲ့ပုဂ္ဂိုလ်ကြီးအသင်္ကအသင်္ကဘဝံသင်္ကတရား၄ပါးမရှိသည့်အဖြစ်ကိုသနောလူမြအပေါင်းသည်သာနာတို့သိပါစေသတည်းဣတိဤသောလျှင်ထတ္တဟတ္တပါဒစေဝခက်ခံကြံတန်းတဲ့လက်ချင်းလက်ဖွာချေဖွာရှိသည်လီဟောဒီဖြစ်၏လက်ဖွာကြံကြိုင်ကြည့်လိုက်ရင်ကြားရှာလို့ပဲကြံနေတယ်လက်တွေကသိပ်ပြီးတော့တင်းမှာနော် နုညံ့ပြောပြောမှုလည်းမရှိဘူးကြမ်းတမ်းပြီးတော့တိတ်ပြီးတော့ခက်မှာဝိသမအထိတဝေယဝလက္ခဏောစမညီမညွတ်တီးနေတဲ့အစိမ့်အပိမ့်လက္ခဏာရှိသည်လီဟောဒီဖြစ်၏လက်တွေကိုချီတွေကိုကြည့်လိုက်မယ်ဆိုလို့ရှိရင်မညီမညွတ်တီးနေတဲ့အစိမ့်အပိမ့်လက္ခဏာတွေရှိတယ်ကောက်ထားကကောက်ကွေးထားကကွေးဟုတ်တယ်မလားဟိုကကောက်လိုက်ဒီဘက်ကောက်လိုက်ဟိုကကွေးလိုက်ဒီဘက်ကွေးလိုက်ခွင်းထားကခွင်းစသည်ဖြင့်အစိမ့
Bogo Velu, that Lumia upon this Vadrilo, Pobia Nirane, Durube, no? Not the Hubale, that Dagrada Bana Digara Danting Haga, Bawanda Diva Galoga, Imina, Garadina, Zana Dodi, Imani, Dwelakana, Nipadandi, Tatagrada Bana, Yasuafia, Zana Donega. You got a dan, Ninny, Nandra, she means Zada, Chinkaga, La Balu. Zinga Haga, Bound, Zinga, dear Liberty. Ladawa, do a Chimio Kelly, if you go. But you go log on, then you go out of the log alone. Imina, Gardina, E. A John, dear John, Zana, do the Vazidri. E. D. is of Lame. Imani, do a Lakanani, E. Lakana, Domia, Nabado, the Nifa, and if you boy, you need that Lego E.မြတ်စွာဘုရားနန္ဒတော်ကြည်လိုက်မယ်ဆိုရင်ဘုရားအလုံးတော်ဒီနေ့ညနာသရာရှင်မြေဇောတော်အချင်းကကလပတ်လို့ဘုရားအဘုံကိုသင်္ကတရားလေးမှာဖြင့်ရှင်းပြခဲ့တယ်အဲ့ဒီရှင်းပြခဲ့တဲ့အဖြစ်ကိုနန္ဒတော်ကတော့တလောကအလုံးဒီသိပါစေသတည်းလို့ဒီကြောင့်ရောဒီလိုအကျိုးတရားတွေရရှိတယ်လို့သိပါစေသတည်းဆိုတဲ့အနေအဖြင့်ဖျားရှင်ရဲ့နန္ဒတော်မှာနုညသိမ့်မွေ့တဲ့လက်ဖွဲ့ချိပါတော်ရှိခြင်းကိုယ်ရ
ကံရဲ့စွန့်အင်တတ္တိခွန်ကျေးဇူးလေးပဲနော်လက္ခဏာနာမဣဒမေဝလက္ခဏာဒွရယလက္ခဏာသရကတတိလက္ခဏာနှစ်ပါးအပေါင်းပဲနော်အကျိုးအာနိသင်လာဆိုတာကဘာတွေလဲလို့မေးတော့သူသင်ဟိတာပရိဇ္ဇနာတအာနိသံတော့ကောင်းစွာမိမိကိုထောက်ခံမဲ့ပရိသတ်တွေရှိတယ်ဘုရားရှင်မှာဘယ်လိုပရိသတ်တွေရှိတယ်ဆိုတော့မြေရဟန်းယောက်ျားပရိသတ်တွေရှိတယ်ယံမိမပရိသတ်တွေရှိတယ် လူဥပါဒကယောက်ျားပရိသတ်တွေရှိတယ်လူဥပါဒိကမှာပရိသတ်တွေရှိတယ်နတ်တွေရှိတယ်ဇမတိရှိတယ်ဒါကြောင့်အဲ့ဒီအာနိသန္တာလေးကိုဘုရားရှင်ကချက်ခေါ်ထားတယ်ဘုဒ္ဓောသမ္မာနောကိဉ္ဇဘေတိဘုဒ္ဓောဘုရားရှင်သည်သမ္မာနောဖြစ်တော်မူခဲ့သည်ရှိတော်ကိဉ္ဇအမေကျိုးတရားကိုလည်းပဲဒီရရှိပါသည်နိဘုရားဖြစ်ခဲ့မယ်ဆိုရင်ဘာအကျိုးတရားတွေရတယ်လို့မြင်တော့သူသင်္ကေဟိတာပရိသနောဟောတိ သူသင်္ကေဟိတာသဟောတိဘိက္ခုဘိက္ခုနီယဥပါဒကဥပါဒိကယောဒီဝါမနုဿာအတုရနာကကန္တပါဘုရားဖြစ်လာတဲ့အချိန်ကမှာဘုရားရှင်ကိုထောက်ခံမဲ့ပရိသတ်တွေသိညာတယ်ယဟန်ယောက်ျားပရိသတ်တွေလည်းရှိတယ်ယံမိမပရိသတ်တွေရှိတယ်လူဥပါဒကပရိသတ်တွေရှိတယ်လူဥပါဒိကမှာပရိသတ်တွေလည်းရှိတယ်နတ်တွေရှိတယ်လူသားတွေရှိတယ်အသူရာတွေရှိတယ်နဂါးတွေရှိတယ်ကန္တပါတွေရှိတယ်ဇမတိလည်းရှိတယ်နော်ဘုရားဖြစ်ခွင့်
တန္တအကျိုးအနိတန်လေးပဲအကျိုးဆက်ကြီးနော်ဒါကြောင့်ဒီနေရာမှာမြတ်စွာဘုရားကဟိုဘက်က
ဟောတော့မှာပေါ့လေအဲ့ဒီသင်္ကဝုစုသုတ်တန်ဆိုတဲ့သုတ်တန်လေးတစ်ခုဒီဘိုင်းနဲ့ပတ်သက်ပြီးဆက်ဆက်ပြီးဟောထားပါလေနော်အဲ့ဒီသုတ်တန်လေးနည်းနည်းနားကြည့်ကြအောင်ဒါနင်္စပိယဝဇင်္စအထသရိယဇာယာဣဒသမဏန္တတသာတံမေတုတ္တထအတ္ထယထရဟံဣတိကောသင်္ကဟာလောကိရထသဏိဝယာယတောဣတိစသင်္ကနတုနာမတာဗုဒ္ဓကရဏ လဘိဓမ္မနံပူဇံဝါပိတဝါပုဒ္ဒကရဏယတမသာသင်္ကေဣတိတမဝခန္တိပန္တိတာတတ္တမမဟာတံပပ္ပွန်တိပတန္တာသဗ္ဗွန်တိတိကောင်းတဲ့ခါတာလေးတွေပါပဲနော်။ဒါပြောတယ်ဒါနိစအလုဒါနလကောက်ဘေယဝဇင်္စချစ်ပွဲစကားကိုပြောကြားခြင်း၎င်းအတ္တသရိယာစအကျိုးစီဘာရှိတဲ့ ကိုခြင်းတရားတို့ကိုညွှန်ကြားပြတာဆူဆူမှချင်းဖြင့်အကျိုးရှိအောင်ရွတ်ဆောင်ပေးခြင်း၎င်းမမနတ္တတံစဓာတုသက်သန်းခြင်း၎င်းဓမေတုအကြောင်းတရားတထထဓမေတုထို့ထို့အကြောင်းအရာတို့၌ယထရဟံထသည်အာလျောသောတမနတ္တတံစဓာတုသက်သန်းခြင်း၎င်းဤဒီခေါ်သင်္ကဤသင်္ကတရားလေးပါတို့သည်လောကီလောကနှင့် ရထသာနိဝယထကိုစောင့်နေနဗံဇွန်ကဲ့သို့ရာရာတော်သွားရင်နေတော်ရထသာနိဝယထကိုစောင့်သောနဗံဇွန်ကဲ့သို့တတ္တံတတ္တဝါတို့ကိုတတ္တံတတ္တဝါတို့ကိုအနုရခန္တိအစဉ်တန်းဆိုင်လိုက်၍စောင့်ရှောက်ကြလေကိုဤယထဆိုတာကဥစဉ်လို့လှဲပဲဆိုကြပါစို့နော် လေဝင်ရွတ်တက်တဲ့လှဲပင်းအဲ့ဒီလှဲပင်းနဲ့ဝင်ရိုးနှစ်ခုတက်လိုက်တဲ့အချိန်ကမှဒီလှဲပင်းကျွတ်ထွက်မသွားအောင်ဝင်ရိုးရဲ့ထိတ်မှမန်းစိုလေးတစ်ခုထပ်ပြီးတော့ရိုက်ထားရိုက်လိုက်တဲ့အခါမှာလှဲပင်းလဲသွားလို့ရှိရင်ဒီမန်းစိုလေးကြောင့်လှဲပင်းဒီအပြင်ထွက်သွားသေးလားမထွက်သွားဘူးအဲ့ဒီမန်းစိုလေးကိုနဗံဇွန်ဆိုပြီးဒီလိုခေါ်တယ်နော် အဲ့ဒီနဗံဇွန်ဒီသွားနေတဲ့ယထာကိုအဘိင်းကြီးအပြင်ထွက်မသွားအောင်စောင့်ပေးတယ်လို့ပဲနော်လောကမှာဒါနခေါ်တဲ့အလှူပေးခြင်းခေါ်တဲ့သင်္ကတရားတစ်ခုရှင်းပြစကားကိုပြောကြားခြင်းဆိုတဲ့သင်္ကတရားတစ်ခုအကျိုးစီးပွားရှိမဲ့အကျင့်စင်တွေကိုညွှန်ကြားပြတာဆူဆုံးမှာဘေးကျင်ဆိုးတဲ့သင်္ကတရားတစ်ခုဓာတုသက်ဆံခြင်းဆိုတဲ့သင်္ကတရားတစ်ခုအဲ့ဒီသင်္ကတရားလေးပါရှိအဲ့ဒီသင်္ကတရားလေးပါက
song shop nijare. No? It is a dinga naduna mada boda garana, la vita mana buza wabida wa boda garana. That's the game. It is a dinga eatinga dia liva to the naadu machija gunya. Logama eatinga dia liva the machija between. No? Madame Gini Buddha Garanada dihudo a jongjo, Manawa Chimia no jingulago, Buzawa Buzo Kaya jingulago, Nalabeta, Miaya, Lia. Even got dear Liva, Machibusu, Miki had Ladi Hudo, a jongjo, that term Chicken Yanum Pudolago. Uzo Mugo, the Lagong Yanibamla, Yarabu, no? Vidawa Buddha Garana, Vidawa Pagin, the Muli Buddha Garanada dihudo, a jongjo. Manawa Chimya no jingo lago, Buzawa Buzo Kaya jingo lago, Nalabeta Mayashi Nalia. Hugging her, let Daddy who's a young young, no who was a moody Yaniba Omla. Mianago, look at my sister, Yima, Dadia Liva, the Yimajula. Hugging Peter Bogo, making Peter Bogo, you got Daddy go, the meeting go. You can soon jam who let Massibu. She was a garbage, good jam who let Massibu. A Josie was it, don't I yell so much at dealing Massibu. Candula, Massamu, swing. ဒီသားတွေဒီသမီးတွေထမ်းမှတဖန်ပြန်ပြီးတော့ဒီမိပါတွေဟာရှင်းခင်ဖို့မြန်လို့မဟုတ်ပူဇော်မှုတွေကိုရနိုင်ပါမလားမရနိုင်ဘူးအလားတူပဲဘာတွေကလည်းမိပါတွေအပေါ်မှာဘေးကမှုလည်းမရှိဘူးရှင်းပွဲစကားပြောကြမှုလည်းမရှိဘူးအကျိုးစီးပွားရှိတဲ့လုပ်ငန်းရတဲ့ကိုဝင်ရောက်ပြီးဆောင်ရွက်ပေးမှုညွှန်ကြားပြတာပေးမှုလည်းမရှိဘူး ဒါန်တို့ဆက်ဆံမှုလည်းမရှိဘူးဆိုလို့ရှိရင်ဒီသားသမီးတွေကိုအကြောင်းပြပြီးတော့မိပါတယ်မှလည်းအမြတ်တို့ခံရမှာအပူဇော်ခံရမှုဆိုတာရှိနေပါမလားမရှိနိုင်ဘူးတခါကလောကမှာသားနဲ့သမီးကျင့်ဝတ်တည်တဲ့မှာအရေးကြီးတဲ့တရားတွေမဖြစ်ဘူးလားဖြစ်နေတယ်နော်ဒါကြောင့်တယောက်နဲ့တယောက်
she did busy with Lady Wally, a low she again, loaded chicken, my slew with Mugamuna, take on. Young India, cheap way, the galley, get them, yellow way, the galley, Georgia bean, Sessan Jabo, Mugamuna, take on. No? Mandra King cannot do Jarabo, Dimas, Yato Archie, Yabain Lock, the Chole, Labain Lock, Duja, Sonja, Pokuiva, no? Nene, Jimmy, Duja, Sonja, and Sura Poko, and you do it, baby, never. ခဏခေတ္တကုလို့တွေ့တဲ့အချိန်ကမှဒုနဲ့ဒုလှူတန်းခြင်းဒုဥ္ဂုဒုဥ္ချက်ကံပဲစကားလေးကိုပြောကြဆက်ဆံခြင်းဆိုတဲ့ဒီယဉ်ကျေးမှုလေးတွေဒီအခြေခံသိအကောင်းတဲ့ယဉ်ကျေးမှုမဖြစ်ဘူးလားသိကောင်းတယ်တသက်လုံးမမေ့နိုင်ဒါနေလားမဟုတ်ဘူးဟုတ်တရားပုဂ္ဂိုလ်ကဒုပုဂ္ဂိုလ်ကတရားရှုနေတဲ့အခက်ခဲဖြစ်တယ်မိမိကဝန်ကူညီပေးတယ်မမကန်ကန်သင်ပေးတယ်အမှားတော့မတင်လိုက်နဲ့အမှ
ကြီးနေတယ်ပြားတဲ့အဲ့ဒါဟာမှားသလားမှန်သလားတဲ့တစ်ချက်ယောဂီတယောက်ကတပည့်တော်ကဆွေးနေကြည့်တယ်အဲ့ဒီလိုတောက်ချာကျဲလို့ကြီးပြီးတောင်းနေတဲ့ဟာကတိတ်အဆင့်နေတယ်ရေခဲတုံးလို့ကြီးတဲ့အပိုင်းလဲရှိတယ်ဖြူတဲ့အပိုင်းလဲရှိတယ်အဲ့ဒီလိုနှစ်ခုယောနေမှာအဆင့်မြင့်နေဆိုပြီးဒီလိုပြောနေတယ်တပည့်တော်ကဘယ်ရင်လိုက်နာမှမသိဘူး ဒီတော့ကကျุလိုက်တိုင်းတောက်ကြကြလို့ပဲကြီးနေတာတွေ့တယ်အဲဒီရေခဲတုံးလို့အဖြူနဲ့အကြီးနှစ်ခုယောနေတာမတွေ့ဖြစ်နေတယ်ဟောတစ်ခက်ပြီးခက်ဒီတော့ဘုန်းကြီးကလည်းဗျားတွေကပြင်ပြောလိုက်ပါတယ်တမာတိယောတာနဲ့တက်တာတန်းနည်းလေးကွာသွားတာပါတမာတိနည်းနည်းလေးအဆင့်နေရင်ဝါခွန်းဆိုင်လို့ဖြူတယ်တမာတိနည်းနည်းတက်လာပြီဆိုလို့ရှိရင်တော့ဘုန်းကကြီးရေခဲတုံးလို့ ကြီးတန်းနဲ့ဖြူတာနှစ်ခုညွှန်နေတတ်တယ်အဲ့ဒီတဲ့အဆင့်တစ်ဆင့်ထပ်ပြီးတက်သွားပြီဆိုရင်တောက်ကြကြလို့အကုန်လုံးကြီးပြီးတော့တောင်နေတတ်ပါတယ်အဲ့ဒီလိုကြီးပြီးတောက်နေရကနေတဖန်ပြန်ပြီးတော့ရေခဲတုံးလို့တဝက်ကြီးလိုက်တဝက်ဖြူလိုက်ဒီလိုပြန်ဖြစ်သွားရင်တမားဒီနည်းနည်းပြန်ကျသွားတာပါဒီလောက်ပဲပြောလိုက်ပါနော်အဲ့ဒီတော့ဆွေးနေတဲ့အပိုင်းလေးတွေတော့နည်းနည်းသတိထားကြပေါ့နော်ဒ
ဒီကိုဆန်းချမ်းသာဆိုတဲ့အကျိုးတရားတွေရရှိအောင်ဝိပဿနာချမ်းသာဆိုတဲ့အကျိုးတရားတွေရရှိအောင်မေချမ်းသာဖိုချမ်းသာဆိုတဲ့အကျိုးတရားတွေရရှိအောင်လောအောင်မြင်ပြီးတော့ရွတ်ဆောင်ပြီးခြင်းနဲ့တိတ်ကောင်းနဲ့တိတ်ကောင်းနော်တော်တော်လမ်းကညွှန်ကြားပြတာကညွှန်ကြားချက်ကနည်းနည်းလေးလွှဲချော်သွားခဲ့ရင်တော့တစ်ခါရောက်ခြင်းမှာမနစ်နိုင်ဘူးလား